အသက်အရွယ်ကြီးရွယ်လာတဲ့အလုပ်သမားတွေကိုလဆင်ထောက်ပံ့ချေးပေးဖို့စီစဉ်နေတဲ့ရွှေတောင်စားတောက်ဆိုင်ရဲ့အကြောင်းကိုရုပ်သံမှတ်တမ်းအနေနဲ့ MCN သတင်းဌာနရဲ့သတင်းတော်တင်မောင်းထွေးရရိုက်ကူးတင်ဆက်မှုမှာအခုလိုပဲရှင်းစားကြရမှာဖြစ်ပါတယ်ရှင်။ ကွေးရနေလာပါလောက်လောက်ကွေးမှာကြတော့ကောင်မလေးတို့လို့ဆိုလို့ရှင်တော့ပေါင်းလို့မျက်နှုတ်ပါပဲပေါင်းလို့မျက်နှုတ်ဆိုင်မှာဆိုဈေးဆိုင်ရောင်ခန်းလေးဆေးလေးတို့ဟာယောက်ျားလေးတို့ကရိုးဘွေးသနာရေးတန်းဆက်ရုံလို့ဟိုတယ်လို့အဲ့လောက်လောက်ပဲရှိပါတယ်လုံးဆရာအားကြောင့်မလို့ရန်ကုန်ကျွန်တော်လောက်တော့သူပြီးထွက်လာ ပကုတ်ကွာနေလာတာဖြစ်ပါတယ်။ပြီးတော့မှပကုတ်ကူဘက်ကကျတော့အညာလေးသားဆိုတော့အလုတ်ကန်ရအသိပြောဆင်းမပြေဘူး။ရာသီပေါ်တာပဲလို့ပါတော့ပဲရှိမယ်။နောက်ပြီးတော့စေးတွေပါတယ်ဆိုတာလည်းနှစ်ကုန်လာတော့ရှည်တိုင်းမဲ့သူ့ရာသီနဲ့သူအစိုးချင်းဆိုဆိုချင်း60ရောက်ရှိမယ်။အဲ့ဒါအောင်မှရတဲ့ဝန်ကတနည်းကိုသုံးလေးတောင်မှရမယ်။ရတဲ့ထဲကနေမှစားသေးတွေပါနေနှုတ်လိုက်ရင်ဘယ်လောက်မှမကျန်လ
ဟောဝင်နန်းနေစခေါ်ပြီဆိုတဲ့အခါကျတော့ဟိုစဉ်းစားကြည့်တာပေါ့နော်လက်ရှိလေကျွန်တော်ကိုယ်တိုင်လည်းဒါရွှေတောင်သားပါအဲကျွန်တော်ကိုယ်တိုင်ရွှေတောင်သားဖြစ်တဲ့အတွက်နေမှာရှိနေတဲ့လုံသားနေရန်ကုန်မှာရှိတဲ့လုံသားဘေးချမ်းမှုအားမှာတော့ကျွန်တော်တို့ဒါအလုပ်လုပ်ပြီဆိုရင်တော့ပွားဟကြယ်လေးတွေရှိတယ်ရှိတော့ကျွန်တော်အဲ့တော့ရန်ကုန်မှာရှိနေတဲ့ဟိုလုံသားကိုကျွန်တော်တိတ်ပြီးတော့ဟိုအာယူအားထားမလုပ်ဖဲနေကျွန်တော်နေမှာရှိနေတဲ့ကလေးတွေကိုလူငယ်တွေကိုကျွန်တော်ကပို့ပြီးအားထားပြီးတော့ခေါ်လိုက်တာပေါ့အော်နေမှာကြတော့သူကဘလို့ရှိတယ်ဆိုရင်နေမှာကတနေ့ကိုဒါ 2,300 ရောက်ဖို့အရေးကြီးသူတို့မနေရုံးကန်နေရဒါတော့မနေ့တိုင်းဖြစ်ရှင်ပါလေဖြစ်မှာအဲ့တော့အဲ့ကလေးတွေကိုကျွန်တော်ကရန်ကုန်မှာခေါ်တဲ့အခါကျတော့သူတို့တွေကိုကျွန်တော်ရာထားချက်အားဖြင့်လေဒီစားပြီးတောက်ပြီးဇင်းရင်းပေါ့ဇင်းရင်းနေနဲ့သူတို့လာစားတွေပေးတဲ့အခါကျတော့ဒီလာစားကသူတို့တွေအပူဝင်ဝင်ဖြစ်ပြီးတော့မိသားစုလည်းပြန်ထောက်ပံ့နိုင်တာပေါ့မင်းကနေလာတဲ့လုံလုံပါလေဒီမှာဟုတ်ပြီးတော့ညမှာကြတော့ညီမတို့ဒီမှာကြတော့ဗောနော်တောင်သူလောက်ရပါတယ်မိုးရဲလေးတွေမှာလည်းလောက်ရတရက်မှာ3,000လောက်ပဲရပါတယ်တရက်မှာ3,000လောက်ရတော့အဆင်မပြေပါဘူးဒီမှာကြတော့နေထဲမှာလောက်ရတယ်နေစိတ်စားစိတ်ငြိမ်းဆိုတော့ကြာလာကြလေးကကိုကကိုအသက်တန်ပို့ပါတယ်2018ပေါ့2018ကျွန်တော်6လပိုင်းလောက်မှာကျွန်တော်ဆက်ပြီးတော့ဖြစ်တာပါငွေကိုတွေကလည်းဒါကျွန်တော်ဆိုင်နေရာလေးကလည်းရှိတယ်ပေါ့နော်အဲရှိတဲ့အခါကျတော့ကျွန်တော်ရိုက်တာကျွန်တော်ကတော့ဓမ္မလုံကောင်ကိုလောက်တာပေါ့တိုးတော်တိုင်းလည်းကျွန်တော်ကဒီဟာကိုအပြင်မှာသွားပြီးစားသောက်ရင်းနဲ့ဒီနောက်လို့ fee တို့ကျွန်တော်တို့ ID တို့ဓာတ်မျိုးတွေကျွန်တော်အားကြပါတယ်အားကြတဲ့အခါကျတော့နောက်ကဒီမှာရှိနေတဲ့အစားအသောက်ကိုလည်းကျွန်တော်ကိုယ်တိုင်လည်းဝါသနာပါတယ်ပါတဲ့အခါကျတော့ချက်တာပြုတ်တာတွေပါတယ်အလုံးလည်းဝါသနာပါတဲ့အခါကျတော့ကျွန်တော်ဒါလေးကိုဧည့်သည်ကိုကောင်းကောင်းကျွန်တော်ကျွေးကျင်တဲ့ဆန္ဒရှိတယ်ပေါ့နော်နောက်ဝန်ဆောင်မှုပိုင်းပေါ့ဝင်ဆောင်ပိုင်းမှာလေကျွန်တော်ဝင်တိုင်းဒီမှာသွားစားတဲ့ခါမှာမြန်နာတွေရှိတယ်တချို့ကကြတာမှန်ရင်ကြတာတွေရှိတယ်ပေါ့ရှိတဲ့ခါကျကျွန်တော်မြန်တဲ့ဝင်ဆောင်မှုကိုကျွန်တော်ဧည့်သည်ကိုပေးခြင်းတယ်လုပ်ငန်းတစ်ခုအစမှာတော့အမြဲရှိလေရှိတာရှိတာပေါ့နော်ဟိုဖြစ်တာပေါ့ဒါရယ်ပထမတစ်ချက်ကတော့ဗာလဲဆိုတော့အရင်ဆုံးစတာငွေကြေးပေါ့အာငွေကြေးမှာကျွန်တော်အရင်ဆုံးစပြီးတော့ဒီစတော့ဒီဟာကြီးအတွက်ကိုကျွန်တော်ဘလောက်ကုန်မလဲပေါ့ဒီနေ့မျိုးနဲ့ကိုကျွန်တော်ဘလောက်နဲ့စရမလဲဆိုစတော့အဲ့ချိန်မှာလုံလောက်တာလည်းရှိရမလုံလောက်တာလည်းရှိတာပေါ့အဲ့တော့ပြင်းပြအောင်ကျွန်တော်အရင်ဆုံးငွေကြေးကိုတိစောက်တယ်နောက်တစ်ခုက
ကျွန်တော်ပြောကြတော့ဒီဟာကြီးကိုစပြီဆိုကျွန်တော်ဝန်ထမ်းတွေလိုအပ်လာအဲ့တော့ဝန်ထမ်းမှာလည်းကျွမ်းကျင်တဲ့ဝန်ထမ်းတွေဟိုလုပ်ဖို့အတွက်လက်ဖေးဆိုတဲ့လက်ဖေးပေါ့ကျွန်တော်ကစားပွဲဆိုတော့ဆက်ပါဆိုတော့လက်ဖေးရှိမယ်မြန်မာလိုင်းရှိမယ်မြန်မာစားရှမ်းအစားစားတရုတ်အစားစားအိန္ဒိယအစားစား CEO အဲ့လိုပေါ့နော်ပလာဒါအစားပေါ့အဲ့ပညာရှင်တွေကျွန်တော်ဥပမာတကယ်ကျွမ်းကျင်နေတယ်ပေါ့ကျွန်တော်ကိုယ်တိုင်လည်းဒါအဲ့ဒီကိုကျွန်တော်အကောင်းဆုံးquality ကိုကျွန်တော်ပေးချင်တာဖြစ်တဲ့အတွက်အကောင်းဆုံးကျွမ်းကျင်ဆုံးလုပ်နိုင်တဲ့သူတွေကိုကျွန်တော်လိုက်ရှာအဲဒီမှာရှိနေတဲ့ကျွန်တော်ခေါ်ထားတဲ့ဝန်ထမ်းတွေပေါ့နော်အနေဆုံးကတော့ကျွန်တော်တို့ပုဂံစည်းစပွဲတို့ကစတာပေါ့ဝေဒါနေစတာပေါ့အဲ့တော့သူတို့ကိုကျွန်တော်ကအကြမ်းမြင်သူတို့ရဲ့စားစည်းအိမ်နေစေရေမီပေါ့နော်အကုန်လုံးအစုံပေါ့သူတို့ရဲ့ကုန်ကျစရိတ်နောက်သူတို့ရဲ့လစာပေါ့အားလုံးကိုကျွန်တော်ကအကြမ်းမြင်အနေဆုံးကျွန်တော်ကနှစ်သိန်းရနေပြီးတော့မှရထားပြီးတော့မှသူတို့အတွက်ကျွန်တော်ကစပြီးတော့ဒါဟိုပိုင်းပြတ်ပြီးတော့ကျွန်တော်တွက်ပေးတာပေါ့နော်အနေဆုံးဆိုရင်နှစ်သိန်းပေါ့အမြင်ဆုံးဆိုရင်လည်းသူက5သိန်း6သိန်း8သိန်းပေါ့အဲ့လိုမျိုးအစားစားပေါ့သူရာထူးလိုက်ပေါ့အဲ့အဲ့လိုဟက်ဝေတာရှိမယ်ပြီးရင်ဟောမန်နေဂျာရှိမယ်အဆင့်ဆင့်ပေါ့နောက်ဒါဆင်းငိုင်မန်နေဂျာတို့ပေါ့ဒီလိုအဆင့်ဆင့်ပေါ့ဝင်နေနေဟိုပတ်သက်လို့ကတော့ကျွန်တော်ရေးထားတာတော့ဟိုအများကြီးပေါ့နော်ဒီများတွေလုတ်တဲ့ဟာလေရှီကောင်းရှိမယ်ပေါ့ဒါပေမဲ့ကျွန်တော်ရေးထားတာတော့ဒီဝန်ထမ်းတွေဒီအားလုံးဒီခုနကျွန်တော်ပြောသလိုပဲကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့ညီတွေညီမတွေဟာလာကိုတွေဦးလေးတွေအတော်တွေအမေရွယ်အဖိုးတွေရှိတဲ့အတွက်ကျွန်တော်မိသားစုအတိုက်ဝင်းကြီးတစ်ခုအနေနဲ့ကျွန်တော်ကဟိုခံယူရတာဖြစ်တဲ့အတွက်သူတို့တွေကျွန်တော်စီမှာကျွန်တော်နဲ့အတူတူလက်တွဲလုပ်ရင်းနဲ့နောက်တစ်ချိန်များအသက်ကြီးလို့မလုပ်နိုင်ခဲ့ရင်သူတို့ဘဝရဲ့အာမခံချက်လေးတွေရအောင်လို့ကျွန်တော်ဒီလုပ်ငန်းအောင်မြင်လို့မယ်ဒီရရင်ရလာတဲ့အချို့မြတ်ထဲရနေပြီးတော့မှဂျာဂိုင်တို့အတိုင်းအတာတစ်ခုကိုသူတို့ရဲ့အလုံးမလုံရင်တော့မှမလုံနိုင်တော့တဲ့ဒီမှာနောက်ဆုံးတည်တဲ့အထိသူတို့ဒီမကူမပင်ရဘဲနဲ့ဖြတ်တန်းလို့ရအောင်ကျွန်တော်လာစဉ်ဟိုထောက်ပံ့တဲ့အနေနဲ့ကျွန်တော်အဲ့လိုလေးတွေတွားဖို့လည်းရည်ရထားပါ